အားလုံးပဲမင်္ဂလာပါရှင်။ Opera Go Story ကနေပြန်လည်ကြိုဆိုလိုက်ပါရစေ။ဒီနေ့မှာတော့ဆိုင်းရင်ဆရာကိုကိုလေးတကုန်းခင်ခင်လေးရေးသားထားတဲ့မှန်စီခေါင်းကြီးဆိုတဲ့ဇာတ်လမ်းလေးကိုတင်ဆက်ပေးသွားမှာဖြစ်ပါရစေ။ကျွန်တော်ဟာကျေးဇူးရှင်ဆရာကြီးနဲ့အတူမတရားမျိုးကိုလိုက်ပါလာခဲ့တာက2လကျော်3လနေပါမျှရှိလျာ။အဲဒီ2လ3လအတွင်းမှာပဲအထက်အခါကရေးသားခဲ့တဲ့အတိုင်းမတရားမျိုးဆရာကြီးဥပါထွားနေမှာတဲခွေရင်းနဲ့ပဲအဲဒီဆေးဆရာကြီးဥပထွားရဲ့ညီဥပကြွားယခုယဟန်ဘဝပွဲဥကုတလရဲ့ဝေဒနာကို၎င်းမြို့တကြီးဟောင်းရဲ့တူမောင်မားတက်ရဲ့ကိစ္စမှာ၎င်းစောက်ရှောက်ကုမာချင်းနဲ့အချိန်ကုန်ခဲ့ရတနေ့မှာတော့အင်ရှင်ဆရေကြီးဥပထွားနဲ့ဆရေကြီးကတော့ဒေါသဆုဟာဥပုံနေဖြစ်လို့ဥကုတလတရင်သုံးနေထိုင်တဲ့ပြားတက်ကြီးចောင်းတိုက်ကိုဥပုံဆောင်တရားနာလိုက်ပါဘူးအတန်တန်ခေါ်တာကြောင့်ကျွန်တော်နဲ့ဆရာကြီးတို့လည်းဆရေကြီးလင်မြန်းတဲ့အတူပြတ်ကြီးចောင်းတိုက်ကိုလိုက်သွားကြရာအဲ့ဒီចောင်းတိုက်မှာမကြမရမှာယဟန်ခံတဲ့ဥပထွားရဲ့ညီဥပကြွားခေါ်ယဟန်တော်ဥကုတလနဲ့တကွာចောင်းထိုင်ဖုံးကြီးဥနန္ဒဝင်တာတိုက်အုပ်ဖုံးကြီးဥပညာတာမီတို့နဲ့ဆရာကြီးရောကျွန်တော်မစေဝါပယောကအကြောင်းမြောင်းနှီးနှိုးပြောဆိုလျက်ညားစွာစကားလက်ဆောင်ဝင်လျက်ရှိပါတယ်တိုက်အုပ်ဖုံးကြီးဥပညာတာမီမှာစေဝါလောက်သာရှိတဲ့ဖုံးတော်ကြီးတစ်ပါးဖြစ်ပေမဲ့တရားဟောကောင်းတဲ့ကိုရတပါဖြစ်လျာတကာတကာမများရဲ့အထူးကြည်ညိုလေးစားခြင်းကိုခံရပြီးတော့လက်လာပါအလူအတန်းရွှင်လန်းတဲ့ပုံကိုတူဖြစ်ပါတယ်။ဥပထားတော့ကရင်းနှီးတဲ့ဆရာတကာလည်းဖြစ်တာကြောင့်တကြောင်ဆရာကြီးနဲ့ကျွန်တော်တို့ပါလာတာကလည်းတကြောင်စေဝါပယောကအကြောင်းများမှစပြီးမေးတန်သမျှမေးပြောတန်သမျှဟောပြောလျက်ရှိရာဦးမင်းရှာလို့ခေါင်းတုံတုံလေးတုံတုံနဲ့စကားကိုကြိုးစားပြောရရှာတာကြောင့်ကျွန်တော်မှကိုရချီအတွက်တနာကယူနာပင်တက်မိတယ်။ထိုချိန်မှာကျေးဇူးရှင်ဆရာကြီးကကျောင်းအောင်မှာဆရာတော်ကြီးဥနန္ဒဝင်သားနဲ့စကားကောင်းနေတယ်။ဆရာကြီးဥပထွားတော်လင်မယားမှာလည်းဆရာတော်ကြီးနဲ့ဆရာကြီးတို့ပြောကြတဲ့တရားကိုနားဆိုင်လျက်ရှိကြလေရ။ကျွန်တော်နဲ့ဥကုတလတိုင်းအုပ်ကိုရကလေးဥပညာတာမီတို့ကကျောင်းဝင်းအတွင်းရှိဆရာတော်ကြီးကမထမ်းယူတဲ့အုပ်ကုနဲ့ကြာမျိုး၅ပါးနဲ့ပြည့်စုံတဲ့ရှေးခံကြရှင်ကပ်ပင်တွေကာယံဆိုင်ထားတဲ့ညီလက်ကလေးမှာဗစိမ်းနဲ့ခင်းထားတဲ့ကွက်ပြက်ကလေးပေါ်မှာထိုင်ကြပြီးတော့စေဝါပြောကနဲ့ပတ်သက်တဲ့စကားတွေကိုပြောဆိုနှိမ့်နှိုးလျက်ရှိပါတယ်။စကားပြောပါများစကားတွေကစာတီးပြားဆိုတဲ့အတိုင်းတိုက်အုပ်ကိုရိုကလေးဥပညာတာမီမှာလောကုတ်တရားတရားမှာကျွမ်းကျင်သလောက်လောကီပညာမှာလည်းနှံ့ဆက်ပြီးဘဟုတုတအတော်ပြည့်စုံကြောင်းသိရှိရလျာကျွန်တော်လည်းမန္တလေးချက်မြုပ်အဆက်ဖြစ်စေကမှုမရယာမျိုးကိုနီးလျက်နဲ့ယခုတစ်ခေါက်မှသာဆရာကြီးရဲ့ဂုံကျေးစုနဲ့ရောက်လာခဲ့သူဖြစ်ပါတယ်။ကိုရော်ကလေးကလည်းမင်းသမီးအောင်စိတ်ငါတေချာစိတ်ရှည်စွာနဲ့ပြန်လည်ဖြေချရှာတယ်။မရယာမျိုးရဲ့ရာဇဝင်အထုပ်ပတိကိုကြားသိတန်တလောက်ကြားရခြင်းဖြင့်မရယာဆိုတဲ့မိကတိတိဓမ္မတော့ကမင်းကြီးဟာရေရင်း7400ရေကန7400ကျောင်းကံဖေကစတာတွေလည်း7400စီနဲ့တခြားများများလားစွာမဟာကုတ္တရောအပေါင်းဖြင့်မှု့လျော်ပြီးဒါတော့တမီးတော်တို့လည်းတာသနာအမွေခံတိမ်ပြန်ဆံရရဟနာဘွားကိုရောက်ကြပြီမဲ့နေရွာဆံကနီးမှာညှိစုံးတဲ့အာယုံကြောင့်မျက်လာတဲ့ဘဝကိုတစ်ချိန်နဲ့ရောက်တဲ့လျက်စုတည်ကြတဲ့အခြားမဲ့ဘဝမှာမတရားအရက်မှာအဟိတ်တလိမ့်ဆံဘဝကြီးလာစွာတဲ့စပယ်ကြီးမွေဖြစ်ပြီးနေရှာလို့ဒါတော့ရှင်မဟိနာကိုတော်တိုင်းကြွားရောက်ချွေချွတ်တော်မူရာအရက်အမတ်ပေါင်းတရားလေးထူနေရမှာမျိုးပြတီထောင်တော်အဆွဲပြုပြီးမတရားမျိုးလို့ခေါ်တွင်တယ်လို့သိရခြင်းမတရားမျိုးအရှိန်မြောက်ဘက်မှာစပယ်ကြီးမူကြီးဟာရဟန်းတော်တလိမ့်ဆန်တို့ဘဝခုခံပုံကံရနေရာဖြစ်လို့အဲ့ဒီတောင်ယခုတိုင်မွေးပုံကံတောင်လို့တွင်ကြောင်းစပယ်ကြီးမူကြီးဟာတမင်တရေရှုံငယ်စတဲ့တလိမ့်ဆန်တတဝါတွေကိုဖန်ဆာဟတ်မြုပ်ပြီးနောက်စချင်းပြန်ရင်းအစာကြီးညအောင်တပင်ထံမှာအယိုးတွေကိုအန်ထုတ်ချရာအဲ့ဒီတောင်လေစချင်းတောင်ရှခုကာလစကြံတောင်းလို့ခေါ်ကြောင်းအဲ့ဒီတောင်မှရတဲ့အထီးကရကျောက်စလင်းတုံးတွေကအမရပူရာမြို့မှာကျောက်တော်ကြီးဖျားလို့ကျောက်ဖြူစင်းနုတော်ကြီးတစုဖြစ်ရှိပြီးမန္တလေးမြို့မန္တလေးတောင်ချေမှာလည်းရတနာဘုံမြို့တည်နန်းတည်ပြင်စမတန်ခါရနာတည်မင်းတုံမင်းကြီးတီထောင်ကိုကိုွယ်တော်မူတဲ့ကျောက်တော်ကြီးဖျားလို့ကြီးမားတဲ့ကျောက်ဖြူရုပ်ပွားတော်ကြီးတစုဖြစ်ရှိကြောင်းတကူးကြီးကျောက်စင်းတုတော်ကြီးတွေဖြစ်တဲ့အဲ့ဒီကျောက်စလင်းတုံးကြီးမှာလည်းစကြံတောင်မှာတခြားတာမန်ကြောက်တုံးများနဲ့မတူကြီးမားတဲ့ကြောက်ပြာကြီးတွေမိုးကရန်ထားလျက်
တစိတ်တစ်ဒေသထူးခြားစွာတရှိကြောင်းစာရာတွေကိုကြားသိရပါတယ်။ပြီးတော့၎င်းမြို့အနောက်မြောက်ရွံ့ရွံ့မှာမင်းမွေးတောင်မာလေးတောင်ရွှေတောင်ငွေတောင်ခေါ်တောင်ကြီးတွေနဲ့အဲ့ဒီရွှေတောင်ငွေတောင်နှလုံးကိုခွေ့မယ်လို့ဟန်ပြနေတဲ့ကြောက်နှစ်တိုးရုပ်ကြီးကလည်းတောင်ချီမတောင်ကိုမျက်နာပြုတ်ပြီးတော့တရှိကြောင်းအဲ့ဒီနွားရုပ်ကြီးရဲ့လင်မှာသုံးလုံးတင်လိမ်ထားတဲ့ကြောက်နဲ့ပြီးတဲ့ကျိုးတစ်ခုရှိကြောင်းအဲ့ဒီကျိုးမှာသုံးလုံးရှိတဲ့နဲ့နှလုံးမှာပြက်နေကြောင်းပထမတလုံးပြက်စဉ်ကဘေကာလာမှာပြက်တယ်လို့ခန့်မှန်းလို့မသိနိုင်ပေမဲ့ဒုတိယတလုံးမှာတော့လွန်ခဲ့တဲ့နှစ်ပေါင်း20အစိတ်ခန့်ကပြက်သွားတယ်။အဲ့ဒီကတော်လေးတန်ရင်ကြားရတယ်။ငလင်တွေဟီးတယ်။မြေကြီးတွေတုံသွားတယ်လို့အတန်ကြီးတစ်ခုမှဗရီယာမြို့တစ်ခုလုံးတိတ်တိတ်ခါသွားကိုကြောင့်တိုက်စာအစိုးအားဖြင့်အဲ့ဒီကြောင်နွားယုတ်ကြီးမှကျိုးသုံးလုံးစလုံးပြက်တဲ့အခါအဲ့ဒီနွားယုတ်ကြီးကရွှေတောင်ငွေတောင်ကိုတောင်ကြီးတွေကိုတိုးဝေဖြိုးပြလိုက်မယ်။အဲ့ဒီကတောင်မှာရှိရွှေငွေကြောက်တံပရံများအမြောက်အများပေါ်လာရင်ဘသူမဆိုးသွားယူနိုင်တယ်။တချို့တိုက်ဆရာတွေကလည်းကြံနဲ့လုံးကိုပြအောင်ကြိုးစားတယ်။တခြားနည်းနဲ့တိုက်တူးချင်းပြုကြပေမဲ့မရနိုင်ပါဘူး။ဒုက္ခလျှောက်ပြီးသာပြန်ချရရတယ်။တကလေးကတဲမှတ်သားချင်တဲ့ဝါသနာရှိတာ哦။ဒါထက်ထူးဆန်းအံ့ဩစရာကောင်းပြီးကြောက်စရာကောင်းတဲ့အကြောင်းထုတစ်ခုရှိသေးတယ်။အဲ့ဒီအကြောင်းကိုကြားရင်တကလေးအများကြီးအံ့ဩမှာပဲ။ပြီးတော့တကကလေးတို့အလုံးနဲ့ပတ်သက်တဲ့နာနာဘဝအစိမ့်တရေများရဲ့အကြောင်းလဲပါတော့တာပြီးတော့သဘောကြမှာပဲကြားကျင်လာပါတယ်ဦးစင်းရဲ့ထူးခဲ့တဲ့အကြောင်းဆိုမှဖြစ်ကိုကုကိုနိုင်ကဝါသနာကြီးလွန်းတို့အမိန်တော်ရှေ့ဆန်းမှာဟောရီဆရာတော်ကြီးကမ္မထမ်းဝင်နေကြောက်ကူကြီးတွေမှာထူးထူးဆန်းဆန်းကြည့်စရာပြည့်စုံတဲ့အများကြီးရှိတယ်ဒီကူကြီးတွေကိုလည်းဆရာတော်ကြီးကဦးစင်းမှာတပါဘသူ့အမှာဝင်ခွင့်မပြုခဲ့ဘူးအမြဲတောခတ်ပြီးတော်ရဲကြီးလည်းဦးစင်းလက်ကိုအပ်ထားတယ်ဦးစင်းလည်းဒီပစ္စည်းတွေဆရာတော်ဖေကဘယ်အရက်ကရှာပါတလဲလို့မေးရနဲ့ရှာစဝင်အထုပ်ပတိကိုဆရာတော်ကြီးကိုတော်တိုင်အမိန့်ရှိထားလို့သိရတာဘလို့ပစ္စည်းများလဲဥပစင်ရဲ့တပည့်တော်လိုလဲခြေခွင်ရရင်ခြေပြရစင်အေးလေစကားဆုံးတော့ပြရတာပေါ့အဲ့ဒီပစ္စည်းရဲ့အထုပ်ပတိကလေးကလည်းအတော်ထူးဆန်းနေဒီတော့ဆရာတော်ကြီးကအမိန့်ရှိတဲ့အတိုင်းရေးရေးလေးလေးပြောရအောင်ပါပေါ့ဒီလိုတကားလေးရဲ့ဥပစင်တို့ဆရာတော်ကြီးဥနန္ဒဝန်တာအခုတက်တော်80ကျော်ရှိပြီစေနေသားမိဘတွေရှင်ပြုတ်ပြီးတော့တာမဏေအဖြစ်ချင်းမြန်ကတခါလေလူဝတ်ကြောင်ကိုဆက်ဆော့လို့ပြန်မကြည့်ပဲတာမဏေဘဝကပဲယဟန်ဘဝရောက်ပြီးအခုအရွယ်ထိငယ်ဖြူယဟန်တော်ကြီးဖြစ်နေနေတော်မူရှာတယ်ဥပစင်းတို့မြမဘယင်တွေစိုးစံစင်ကအသက်20လောက်ကပေါ့လေအရွယ်ကကောင်းနှုံးကိုနေဝညဝစာပေပရိယတိတွေကိုအားကျုံးမှန်တက်လေးကျင်တင်ကြတက်မြောက်ပြီးဥပစင်းလိုပဲဟောရီကျောင်းတိုက်ကြီးမှာတိုက်အုပ်စရာတော်ကလေးဖြစ်နေတဲ့အဲ့ဒီတော့ငါကျောင်းထိုင်ဆရာတော်ကြီးကလည်းတက်ကြီးဝါကြီးပညာကြီးပုဂ္ဂိုလ်ကြီးတူပေါ့ရွှေမြို့တော်မှာလည်းတေဘောမင်းအုပ်ဆိုပြီးတကူးကြီးနေတဲ့အခါကိုတကားလေးရဲ့ဒါနဲ့တူတူပြောကြပါစို့ရဏောင်မင်းသားဆိုသူကလည်းဘယင်မြောက်စားတလားဖုံးတကူလွန်စွာတောက်ပြီးမိမလှလှမြင်နိုင်ကောက်နေတာ哦စင်ခိုးမလေးဆိုတဲ့မင်းသမီးများလင်ကြီးနဲ့တာသမီး၃ယောက်ရှိနေတာတော့လင်ကြီးကိုရွှေ၃ဘိတ်တာပေးပြီးအဝေးမြို့မှာမြို့တကြီးခန့်ပြီးပြောင်ပြောင်ကြီးတိမ့်ပိုက်လိုက်တယ်။အငိမ့်အပြူတော်တို့မင်းသမီးတို့လှလှပပကလေးဆိုမှဖြစ်တခါလေလင်းရှိရှိမရှိရှိကောက်တာပဲတဲ့။အရက်ထဲကအပြူချောပြီဆိုရင်လည်းသူ့ပဲယူတယ်။သူ့ရုပ်ကြီးကတော့အသားညွညို့ကြောက်ပေါက်မာရီတက်တက်နဲ့ကိုုံးကလည်းသူ့ပါးစပ်မှာအမင်းနေရဲနေအောင်စားထားတယ်။ယူထားလိုက်တဲ့မိန်းမတွေကလည်းတရားထက်မနည်းဘူးတဲ့။သူနေတဲ့နေအိမ်ကြီးကလည်းအဆောင်တွေအများပြားနဲ့မယားတွေများလာလို့အဝေးကများကြည့်လိုက်ရင်အိမ်ဝိုင်းကြီးထင်ရတယ်တဲ့။အရှင်မွေးနေချင်းကြီးဆိုသလိုဘယင်ကမြောက်စားပြီးနောင်တော်ကြီးအရာထားလို့ဘယင်နောင်ရဲ့လူတော်ထင်ရှားနေတော့မူးမတ်အရာရှိတွေမြို့ဝင်မင်းတွေများအဲရှင်နောင်မင်းကတဲပြီးတော့ပမာမထားမခန့်လေစားလုပ်တယ်ပေါ့လေငါနာတခုခုနဲ့အထူးသွေးမြောင်နေပြီမဲ့လောကဒဏ်ရဟတ်ကအပက်လျောင်းလှဲ့နေတော့အမြင့်ရှင်အနေရှိရမယ်ဆိုတဲ့စကားအတိုင်းရှင်နောင်မင်းသားတနေ့မှာတော့ရှားဆွေးတင်ပြီးထောင်ကြီးမှာအချုပ်ခံနေရတယ်ဘယင်မင်းမြက်ကလည်းရနောင်မင်းသားကိုမိမိလက်နက်နဲ့မတက်ပါဘူးလို့ခတိသက်စာရှိခဲ့တဲ့အတွက်ဘယင်အလိုနဲ့တော့မတက်ဘူးပေါ့မတကာလထောင်တသက်လွတ်ရမရှိထားမှာပဲဒါပေမဲ့လည်းသူကောင်းစားတော့ကမထီမဲ့မြင်ပြုတ်ဘူးတဲ့ရန်ညို့ကြောင့်ထောင်ကြီးကိုအစိုးရရဲ့မျိုးဝင်ကြီးတစ်ပါးကကကြေးပြက်တစ်ခုနဲ့လဲမျိုးထိုးတက်စေပြီးဘယင်ကိုတော့ရနောင်မင်းဟာသူ့ဟာသူစိတ်ညစ်လို့တက်သေးပါတယ်ဖယားလို့တတော်ဦးတင်လိုက်တဲ့တကားလေးရဲ့ဒါဖြစ်ဥပစင်းရဲ့ဒီကိုရီးယားပြည်စည်းရရနောင်မင်းသားနဲ့ဘလို့ဆက်ဆိုင်တယ်လဲ
ဆိုင်တော့မဆိုင်လှပါဘူးပေါ့ဒါပေမဲ့စကားဆိုတာအခြေမြင့်နဲ့ပြင်ခံရသေးတယ်ပြီးတော့လေတနွေငယ်တစ်စင်ပါဆိုတာလို့လေဒီလိုရနောင်မင်းသားရာဇဝဲရောက်တော့သူ့အမိပြီးဖုံးတောင်နေတဲ့သူ့အဆွေအမျိုးတွေကလည်းရမ်းချေးပန်းတယ်လို့မိကိုကြွက်ရှောက်ရာဇဝဲရောက်ကုန်မှကြောက်တာနဲ့ရုပ်ပြောက်ထွက်ပြေးဝေးရမှာပုန်းရှိုးနေကြတယ်အဲဒါနဲ့ရနောင်မင်းရဲ့နှဝမ်းခွဲတော်ရဲ့ညီတော်တယောက်မောင်မောင်အုပ်ဆိုတာလည်းထွက်ပြေးလာပြီအခုဆရာတော်ကြီးရဲ့ဆရာဖုံးတော်ကြီးစီမှာလာပြီးတော့ရုပ်ဖြတ်ပုံအောင်နေလာတဲ့အဲဒီမမအုံးနဲ့ဥပစင်းတို့ဆရာတော်ကြီးဥနန္ဒာဝင်သားနေတော့ဟိုစဉ်အခါတုန်းကအသက်20ရွယ်လူဆိုကိုပူရဲပူရဲနဲ့မမအုံးနဲ့မခွဲဘူးတဲ့ဆရာတော်ကြီးမှလည်းဒုက္ခိတတရဝတရခိုးကိုဖို့ရှောင်းလာတော့မထောက်မညာမပြုရှာပဲဂယုဏတဘောနဲ့လက်ခံကဲစေပါတယ်မမအုပ်ကိုလူသူလေးပါမတွေ့မမြင်နိုင်မယ့်နေရာမှာထားလိုရနဲ့ဆရာတော်ကြီးကမလေးတောင်ချူသွားပြီးဝါးကြောင်ကလေးနဲ့တော့ရဆောက်တည်တယ်။တပည့်တပန်းဆိုလို့လေတခြားမခေါ်ဘူးတဲ့။ဦးပစင်းတို့ဆရာတော်ကြီးဖြစ်နေတဲ့ဦးနန္ဒာဝင်သားရဲ့မမအုပ်ရဲ့ဒီနှစ်ယောက်သေးတာခေါ်တယ်။မနေ့ဆိုရင်ဆရာတော်ကြီးနဲ့ဦးနန္ဒာဝင်သားကရွာနီးချုံဆက်မှာစွန့်ခံဖုံးပေးတုံးဆောင်တော်မူပြီးစွန့်ကြံကပ်ပြရလို့တဲ့မမအုပ်ကစားတော့ရရတဲ့ဆရာတော်ကြီးကလေမမအုပ်အပြည့်လေးမှာဆိုလို့အမျိုးမျိုးဝိကျေအောင်ခိုင်းတာပဲမမအုပ်ကလည်းပိတ်ဖြူဝဲပြီးကပိယာကြီးလုံးလုံးဖြစ်နေတာပေါ့မိုးဆိုးနာနီမိုးဆိုးတန်ငါနာနီတန်ငါဆိုတာလို့သူတော်ကောင်းရဟန်းတော်ကြီးအပါမှာနေရတာမမအုပ်မှာဥပုသ်တဲ့မြေစိတ်ပတိကြီးလဲမှာဆွေပြီးကမ္မထံဘာဝနာရီစီးဖြန့်လို့သူတော်ကောင်းတရားတွေကိုပွားများပြီးနေရှာတယ်မနေ့တိုင်းလေတောရကျောင်းကလေးပဝန်းကျင်အရှက်မှာကလင်းပြောင်အမိုက်တရိုက်တွေလေစံကြောင်ကလေးတွေရရှိလို့ခတ်တာဒေါ်ပန်းတောင်ပန်းတွေချိုးပြီးဖျားညောင်ရီဦးထိုးရုပ်ကစိုးဘုံမဆိုးအာကတဆိုးမှာစပြီးဒေါ်ဆောင်နဲ့တောင်ဆောင်နဲ့တွေကိုအများမြတ်တာပေးဝေခြင်းအမှုကိုလည်းနေ့စဉ်ပြုတယ်နေ့လေနေခင်းများမှလည်းတောရကျောင်းကလေးနောက်နောက်ကကြက်ကဘာတောင်နယံကြီးအနားထိုင်ပြီးတော့စိတ်ပတိစိတ်လေးရှိတယ်ဒီလိုနဲ့ကြာတော့မမအုပ်ကနေ့မှတာမဟုတ်ပဲညတွေမှလည်းအဲဟိုကြက်ကဘာကြီးနားကတငုံငုံထိုင်နေပါများတာနဲ့ဥပစင်းတို့ဆရာတော်ဥနန္ဒာဝင်သားတို့ကလည်းမောင်မောင်အုပ်အကဲမရမူမမနာကြလို့တခါပြည့်သူဘာလုပ်တယ်ဆိုတာမိအောင်ဖမ်းမလို့တနေ့မှာတော့ညကမှလာကလေးကတတ်တာမှမနီမွေခြုံဖို့တကူကချောင်းပြီးတော့အကဲကြည့်နေအောင်အဲ့ဒါလို့ကြည့်နေလို့မကြခင်ပါပဲဂျာကဘာနောင်ခြုံချားရစက်ချောင်းနဲ့အရွယ်ချက်ဆက်ပွဲမင်းမပြုတ်ကလေးတယောက်ထွက်လာတယ်လာကလေးကလေကြည်လင်တော့အင်မတန်ထင်ရှားအောင်မြင်ရတယ်ပေါ့လေလာလိုက်တဲ့ဖြစ်ပုံကလေရှင်ပေါင်းစုံသွားရပဲတဲ့ပန်းစုံချိုးအချိတ်ထမိန်ကလေးဝတ်လို့ဗျာပါဆန်ကလေးကလေနောက်နားမှာဝဲပြီးစတုံးကလေးကလေနန်းတော်သူများပမာသစင်ပန်းကလေးတွေဖြာနေအောင်ပန်းလို့မျက်ပြန်ရောင်ရှင်စိန်ကြောင်နီလာတရာပရံများယတနာခုနှစ်ပါးနဲ့စီချဲထားတဲ့ပတိနှစ်တောင်လက်စော်လက်ကောက်တွေကလေဝင်းဝင်းတောင်ပြုတ်ပြုတ်ပြန့်တလက်လက်နဲ့အယောင်မျိုးပြီးအထူးလှပါချိန်မဝနိုင်အောင်အဲ့ဒီမင်းမပြိုကလေးရဲ့ရူပါယုံကဆွဲဆောင်နေတဲ့မမအောင်မှာအဲ့ဒီမင်းကလေးထွက်လာတော့ဝမ်းတာအာရနဲ့ခီးဥကြိုပြုတ်ပြီးပြုံပြုံကြီးပေါ့လေချိန်မကင်မီလက်မကင်မီနဲ့လောကွတ်တွေများပြီးအရင်ကကင်ထားတဲ့စိတ်ပတိတွေကိုမေ့ပြီးတော့လွတ်ပြက်လိုက်တာဆိုပဲခြုံထဲကချောင်းနေတဲ့ဥနန္ဒာဝင်းသားကလည်းအလဲကိုလူအမှုအရာပြက်နေတာဒါကြောင့်ကိုလူသိရနဲ့ရှေ့ဘလူဖြစ်ပြက်ကြအောင်မယ်ဆိုတာစက်ကြည့်နေရအောင်ပြီးတော့ဥနန္ဒာဝင်သားစိတ်ထဲမှာလဲဒီတော့ဒီတောင်ကြီးထဲမှာဒါလောက်ရင်ကြီးလှပါနန်းသူသမျှမင်းမပြုတ်ကလေးတယောက်တည်းဘလူနီးနေမှမလာနိုင်ဘူးဧကန်ကကြက်သစီပဲဖြစ်ရမယ်ဒါမှမဟုတ်ဩဒစာနန္ဒာဘဝလည်းပြက်နိုင်တာပဲမမအုပ်လည်းဥစ္စာဆောင်နန္ဒာဘဝတို့လှဲ့ဖြားသွေးဆောင်ရာပါပြီးအမှန်မဟုတ်ချာဒုက္ခတော့တွေ့ရတော့မယ်။ငါကျေရှုအကဲခက်ပြီးကဲစေတန်လဲကဲစေရအောင်မှနေရာကြတော့မယ်လို့စိတ်ကူးရတာနဲ့သူတို့အကဲကိုစောင့်စားပြီးပြောတဲ့စကားတွေကိုလည်းချောင်းမြောင်းနားထောင်နေတယ်။ဒီလိုနဲ့မမအုပ်ကဝမ်းသာအားရစီးပြီးလို့တော့မင်းမပြူကလေးကစိတ်ဆိုးတလူလူနဲ့ပေါ့လေ။မုံမလူလူမဲ့ပြီးနှကန်းလေးဆိုပြီးအောင်ကြီးရဲ့အောင်ကြီးများတော့ရုံရမှာခက်ခက်ခက်ပဲ။နှမလေးကိုချက်တယ်ချက်တယ်နဲ့လာလာညာနေရပဲထမရဲ့မောင်ကြီးချက်တယ်ဆိုပြီးနှမကလေးကိုမိနိုင်တာများအမ္မာရဲ့မောင်ကြီးရဲ့တရားဖြစ်ရင်မောင်ကြီးမပေါ်လာတဲ့နေ့များမျှော်လိုက်ရတာလက်ဘင်းကိုရှေးလို့
တော်ပါပြီဟေးတော်ပါပြီမောင်ကြီးပလီတာတွေနောက်တော့မယုံတော့ဘူးတာယာကြီးလေးနဲ့အတန်ကလေးနဲ့မဲမဲကလေးပြောလိုက်တော့မမအောင်ဒုက္ခများမှာဂယုနာလေးနီချမ်းကြီးဝိတ်လိုက်တယ်လို့မဟေတရေဖြစ်သွားပြီဘာကြောင့်လဲနှမရဲ့ရွှေစိတ်တော်ညှို့ပြီးမောင်ကြီးကိုရန်တွေ့တော်မူတာလားမောင်ကြီးကဘာများလိန်ပြောဘူးလို့လဲနှမရဲ့တကယ်တည်းတွေ့မယ်မှမကြံသေးဘူးရန်တွေ့တော်မူတာအရင်ပဲကဲကဲအမေရှိစမ်းပါအောင်ဗျာမောင်ကြီးကဘလို့ညာမိပါတလဲမောင်ကြီးပြောတဲ့စကားစိတ်ထဲရမပေါ့အပြင်းမန်းကညာပြောလို့မောင်ကြီးစကားမောင်ကြီးကမေ့နေရပါအစတော့ကမောင်ကြီးပြောထားရင်မဟုတ်လားညာညာကြရင်ဒီကြောက်ကဘာနာလာပြီနမလေးနဲ့နေရှိသမျှချက်တင်းနှီးတော့စကားပြောနေပါမယ်ဆိုတာလေ။အိုးနို့မောင်ကြီးလာသားပဲမဟုတ်လားနမလေးရဲ့။တေလာမင်းညတညလုံးနမလေးဖြစ်ဆောင်းလိုက်ရတာ။လင်းရောင်နီလာမှတညလုံးစိတ်ပြက်ပြီးတော့ပြန်ခဲ့ရတယ်။မောင်ကြီးကဘဲစီသွားပြီးတော့အလီလိုက်တော်မူနေတယ်လဲ။အော်အမလေးဒါကြောင့်စိတ်ကောက်တော်မူရလား။မင်းညလာမလို့ပဲနမလေးရဲ့။ဆရာတော်ဘုရားကနင်းခိုင်းနေရတဲ့မထွက်လာပဲညံ့နေသွားတာပါပြီးတော့တကောင်ကျော်မှထလာမယ်လို့ပြန်တော့လေဆရာတော်ကြီးကချောင်းတန်ပေးပြီးတည်နှူးနေပြန်လို့အချိန်မတော်ဖဲသွားမလို့လေဘာလားနဲ့မေးမြန်းစစ်ဆေးပြီးအထိတ်တလန့်ဖြစ်မယ်အပြေမထွက်လीနေလို့တားပြန်တာနဲ့မထွက်ဝင်မယ်လွမ်းရနဲ့အောက်နေလိုက်ရတာနှမလေးရဲ့အခုလဲစောင့်လိုက်ရတာကြားလာပြီအခုမှရှောင်းလာတော့တယ်မိနေလို့မဟုတ်လားဓမြက်လဲနေလို့ပါကွယ်မောင်ကြီးစောစောကလေးကလာဖို့ကြမ်းနေရပါမမောင်ချက်ကလေးကိုဘယ်နည်းနဲ့မှမမေ့နိုင်ပါဘူးရှုံမာတော့နှမလေးကိုတွေ့ရနေရစပြီစားလဲမင်းစိတ်အိတ်လဲမင်းစိတ်အရေးလိုအမြင်ထင်နေရဲ့မင်းမျက်နှာလေးကိုဘလို့မှဖျောက်ဖျက်လို့မရပါဘူးဖျားဆူးစီအဟုတ်ပါအခုလိုတွေ့တဲ့အခါစိတ်လုံးမနေပဲကြည်သာတော့မူလိုက်စမ်းပါကွယ်ဘလို့ချက်တဲ့အချက်ဆိုတာမင်းသိတော့ပါရဲ့နော်ရှုံမီလားအိုးဒီဘက်လဲစမ်းပါအောင်အေးဟုတ်ပြီဒီလိုမှပေါ့နကိုနီးကန်အောင်ပူပူကက်ကန်နူးနက်ပိုက်ပွေပြီးချစ်ခင်တဲ့သမီးရေးစားတို့ဒလိအတိုင်းပေါ့လေဥပစင်းတို့နဲ့မအပ်ဆက်တဲ့စကားမို့များများမပြောပြရစေနဲ့တော့အဲ့ဒလိုနဲ့အားရအောင်နေကြပြီးတော့အချိန်ကုန်တော့ပြန်လာတာပေါ့နောက်တနေ့မမအောင်နဲ့မျက်နှာချင်းဆိုင်ပြီးတော့အကျိုးကြောင့်စုံစမ်းမေးမျက်နှာအောင်မမအောင်ကလည်းအစတော့မဟုတ်ရကြောင်းကြွေတယ်တဲ့ဦးနနာဝင်သားလည်းသူ့မျက်စိနဲ့တက်အပ်မြင်ရကြောင်းတယောက်တပြန်ဘလူစကားပြောချောင်းများပါလုံးစေးပတ်စေပြောလိုက်တဲ့အခါမှာတော့မမအောင်မှာမကွဲတာတော့ပဲဟုတ်တဲ့အကြောင်းဝန်ခံတာ哦ဒီတော့မှဥနန္နာဝန်တာကမမအောင်နဲ့မြေတားရှိနေတဲ့တကမကလေးဟာဘယ်အရက်မှနေလို့ဘသူသားသမီးဖြစ်ကြောင်းသိရလားလို့မေးတော့မမအောင်ကလည်းမသိတဲ့အတွက်မပြောနိုင်ဘူးတဲ့ဒီတော့မှဥနန္နာဝန်တာကမမအောင်ကိုအဲ့ဒီမေးမပြောဘာအမျိုးနယ်ဖြစ်ကြောင်းစုံစမ်းမှုအကြံဉာဏ်ပြီးတော့မမအောက်ကလည်းကောင်းပါပြီလို့အာမခံတာနဲ့နောက်တနေ့ကျတော့မမအောက်ချိန်တဲ့အတိုင်းဥနန္ဒဝင်သားလည်းလိုက်ပါပဲခြုံနေရနေချောင်းပြီးနားထောင်နေရပေါ့ဒါတက်နှမရင်နှမလေးမောင်နဲ့ချစ်ခင်မြတ်တာရှိလာတာအတော်ကြပါပြီတယောက်နဲ့တယောက်ဒီလိုချီးနေကြလို့လေကိစ္စပေးမယ်အလုံးမဟုတ်ဘူးနှမရဲ့ဒီလိုနှမလေးကဘလို့မျိုးရိုးဘယ်ရက်ဌာနအမည်နာမနဲ့ဇာတိကဘလို့လဲနှမရဲ့အခြေမြစ်ကိုသိပြရစေဩမောင်ကြီးကလည်းနမလေးအမည်နာမနဲ့နေရစာတီမတိရလို့သိကြတယ်ဆိုတော့ပြောတော့ပြောချင်ရဲ့မောင်ကြီးရဲ့ဒါပေမဲ့လည်းမောင်ကြီးမယုံမှစိုးရိမ်မိတယ်နမလေးဖြစ်ရင်ကအင်မတန်ထူးဆန်းလွန်းလို့ပြောလိုက်တဲ့အခါမောင်ကြီးကယုံမှမဟုတ်ဘူးမောင်ကြီးရဲ့နမလေးပြောရင်မောင်ကြီးကယုံမှပေါ့ကွယ်ဘယ်မယုံကြည်ဘူးရဲ့လို့ရှင်းနိုင်ပါမလဲတကယ်ပြောတာပြောပါယုံမှမယ်ထူးဆန်းတယ်ဆိုတာဘာကြောင့်များလဲကွယ်ထူးလို့ပေါ့မောင်ကြီးရဲ့ဘလို့ထူးတယ်ဆိုတာပြောတဲ့အခါကျတော့မောင်ကြီးသိမှာပဲလေဒီလိုပါမောင်ကြီးရဲ့နှမလေးနမရတိရိမေပါတဲ့ဇာတိယယတနာပူရကရွှေအင်းဝမြို့သူပါဒီအရက်ကိုရောက်လာတာတော့နှစ်ပေါင်း350ကျော်ပါပြီအဲအဲ့ဒါကိုမောင်ကြီးယုံကြည်ပါရဲ့လားနှမပြောရင်ယုံပါတယ်ဒါပေမဲ့ဒီအရက်ကိုရောက်လာတာနှစ်ပေါင်း350ကျော်ပြီဆိုတော့လူတက်တန်းက100ကျော်ကလေးရှိတဲ့ဥစ္စာပြီးတော့နှမမှာလည်းအိုးအိုးမင်းမင်းကြီးမှမဟုတ်ပဲ16နှစ်အရွယ်ချစ်စပွဲအိုးအတူရခတ်တာပဲဒါတဲ့နှမဟာလူသားစင်ဆက်ပဲနော်အဲဒါကြောင့်ပြောရင်ရှုံးမှာမဟုတ်ဘူးလို့ပြောတာပေါ့နှမဥစ္စာဆောင်လည်းမဟုတ်ပါဘူးနာနာဘဝတဆေတရေလည်းမဟုတ်ပါဘူးဒေးဝစ်ရာနတ်သူစာမျိုးလို့လည်းမတွေးပါနဲ့လူစင်ဆက်ပါ
မောင်ကြီးလည်းအခုလောက်ပူပူကက်ကက်နေမိမှတော့သိရောပေါ့။နှုတ်ဒီလောက်အသက်ကြီးပြီးအဖွားကြီးမဖြစ်တာကဝိဆာတို့တူကဘန္တာရတရက်တည်းခူးပြီးသွားလို့ဆံမဖြူသွားမချို့အဖွားကြီးလိုမအိုးပဲအမဲပြူရွယ်နုနေနေချင်လားနှမရဲ့။အော်ဒီအချက်ကိုနှမလေးဖြည်းဖြည်းပြောမလို့ပါပဲမောင်ကြီးရဲ့။နှမမှာဘလို့အာကုတုမျိုးနဲ့ဘလို့အချိုးပေးထူးတဲ့ကုတုမျိုးတွဲဖက်နေတယ်ဆိုတာအတွေးတောင်ပဲရှိပါတယ်။မအိုးမနာပဲအမဲပြူရွယ်နေရတော့အချိုးပေးထူးတယ်ဆိုတော့ပြီးတော့နှမအာဟာရသိပ်သိပ်ပြီးတဲ့ဝိဆာမျိုးလို့ဘယ်အာဟာရကိုမှမမီဝဲရပဲအမဲအာအင်ပြည့်တင်းလျက်ရှိပါတယ်။မကောင်းတဲ့ချက်ကတော့နှမဟာဟော်ရီကြောက်တောင်ကြီးအတွင်းမှာဆင်းရဲကျဉ်ကျက်စွာနေရပြီးယခုထိုင်တဲ့ကြောက်ကဘာကြီးအနားကိုအလွန်ဆုံးထမ်းလို့ရှေ့ကိုတဖွားမှာသွားနိုင်တဲ့အခွင့်အာဏာမျိုးမရှိပါဘူးဒီနေရာလာတာအလွန်ဆုံးခီးပါပဲကြောက်တောင်ကြီးအတွင်းမှာဟော်ရီအပြင်လာခဲ့တာလေဘလူနီယာကထွက်လာခဲ့တယ်ဆိုတာမပြောနိုင်ပါဘူးစိတ်ကရောက်ချင်တာနဲ့ဒီဘက်ကိုအလိုလိုရောက်လာတာပဲပြန်ဝင်ကျင်တော့လေဒီအတိုင်းမဲမောင်ကြီးရဲ့အဲဒီနေရာမျိုးမှာတော့ကမန်စိတ်တီတကူရတဲ့နတ်များလို့အိုးကိုကိုကိုအမိမတက်နိုင်အောင်ရှိရပါပဲနှမဟာလူတို့လူသားအဆက်ပဲလို့ထင်ပါတယ်နှမကိုနိုင်လောက်တဲ့အသက်ပညာနဲ့တသက်မြတ်မကဘဝဆက်ဆက်မှာသွားလို့ရမသွားနိုင်နေလို့ရမနေနိုင်အောင်မတရားချုပ်ချယ်ထားခဲ့တဲ့ရန်သူတို့ရဲ့လက်ချက်ကြောင့်ဟော်ရီတိုရီယာကြောက်ကိုကြီးထဲမှာငရဲခံရတယ်လို့အချုပ်အခြေခံပြီးနလမထူနိုင်အောင်လူဖြည့်ရှုံးခံနေရပါတယ်။မောင်ကြီးကဲစင်နိုင်လေဒုက္ခတဲ့နှမကလေးကိုဖေးကိုစောင်းမပြီးလွတ်လပ်တဲ့ဘဝရှာအောင်ပြုလုပ်ပေးတော်မူခဲ့ပါမောင်ကြီးရဲ့။မျိုးငယ်တဲ့မျက်နှာနဲ့တနာစပွဲပြောပါတယ်။မောင်ကြီးရှိပါပြီ။အားငယ်တော်မမူပါနဲ့နှမရဲ့။နှမအတွက်ဆိုရင်မောင်ကြီးအသက်နဲ့လဲပြီးတော့စောင့်ရှောက်ပါမယ်။ဘယ်လိုပဲပုံကင်စေရမယ်ဆိုတာသာညွန်ပြတော်မူပါ။နှမလေးပြောမယ့်စကားကိုမောင်ကြီးတိတိကျကျနားထောင်တော်မူပါနမကလေးကိုနှိပ်စက်သွားတဲ့ရန်သူတို့ဟာတက္ကရာ888ခုနှစ်ကရတနာပူရကအင်းဝါမြို့တော်ကြီးနဲ့တကွာမြန်မာနိုင်ငံတော်ကြီးကိုတိုက်ခိုက်ကြည့်ဆိုပြီးမြတ်စွာဘုရားသာသနာတော်ကျူးလွန်စွာကရှားစွင်တွင်အောင်ဖျက်ဆီးညှဉ်းဆဲသွားတဲ့သူဟန်ဘွားဆိုတဲ့ရှမ်းပြည်ရဲ့လက်သုံးတော်ကျုံယုံစောဖဟုံးဆိုတဲ့စက်ကဲတယောက်ဖြစ်ပါတယ်သူဟာအောင်လန်းပညာနဲ့လောကီပညာအမျိုးမျိုးဒိုးလိုမှွေနိုင်တဲ့သူတယောက်လည်းဖြစ်ပါတယ်အဲဒီစောဖောင်ကနမလေးကိုမြင်ရတဲ့နေရာစပဲချစ်ကျွမ်းဝင်လို့တဲ့စိတ်ဆန္ဒနဲ့မယမကကြံ့စီပြီးတော့လူကြီးမိဘတွေကိုလည်းအမြင်နာသွင်းဖြောင်းပြနေပါတယ်။နမလေးတို့ဖခင်ကလည်းဟိုစင်အခါတုန်းကပျက်စီးဥစ္စာလွန်စွာကျွဲဝါတဲ့သီရိဘောကန်းဆိုတဲ့ဘွဲရတကြွေကြီးတူဖြစ်တော့တမီးလေးကိုစောဖောင်နဲ့လက်ဆက်ရမှာအထူးထိတ်လန့်ပြီးတော့မပေးစားလူကြောင့်အတီအလင်းဖွင့်ပြောရမှာလေ။သူတို့ကမတရားတဲ့ဖြစ်ကြီးစိုးပြီးတကူပြနေအခိုင်ဆိုတော့မကြိုက်တာမလုံးဝင်းတလားကြောင်းရွံ့နေရတာနဲ့နေရွှေရက်ရွှေအချိန်ဆွဲပြီးဖျားယောင်းသွေးဆောင်လာခဲ့ရတယ်။နောက်ဆုံးတော့သူတို့သခင်ရှမ်းတူဟန်ဘွားကိုမြန်မာလူမျိုးတို့ရဲ့နာယကဖြစ်တဲ့မင်းကြီးရဏကတုတ်တယ်ရှင်းလင်းလိုက်ပြီးတူဟန်ဘွားတို့တတိုင်းကိုတိုက်ခိုက်နှိမ်နေတော့ရုံရင်းဆန်ခံပြေးကြလွှားကြရင်စောဖုံကနှမလေးကိုဆင်နဲ့တင်ပြီးအတင်းခိုးလာလို့ဟော်ရီမာလေးတောင်ကိုပါလာခဲ့ရတယ်။သူ့နောက်ကချူရန်ဆက်သားတွေလည်းလက်နက်ဓားလန်တွေကင်ဆွဲပြီးဂနိုင်စိတ်ဆန်းတော်ရန်တောင်စင်တလျှောက်ဆောက်ရှောက်ဖို့လိုက်ပါလာခဲ့ကြတယ်။နှမကိုဟော်ရီမာလေးတောင်ကြောက်ကိုကြီးထဲမှာလှောင်ပိတ်ပြီးတိတ်တဆိတ်ချင်းမြတာမျှဖို့ဖြောင်းဖြားနားချတယ်။နှမလေးလည်းစောဖောင်ကိုမျက်မုံးကျွလွန်းလို့ဘယ်နည်းနဲ့မှသူ့ကိုမြတ်တာမမျှနိုင်တာနဲ့နေရှိသရွေ့ခုခံညှဉ်းဆန်းခြင်းပြုခဲ့ရစောဖောင်မလေးနှမကလေးကိုသူ့လက်ခုပ်အတွင်းကရှိလို့တွန်းလို့တော့မှောက်လို့မှောက်တဘောလျောက်ပြုတ်နိုင်မဲ့အခြေအနေရောက်နေပြီမဲ့သူ့ရဲ့လောကီစေဝါမန္တရားအတတ်ပညာတွေဟာအလိုမတူတဲ့မိမနဲ့အတ္တမသူ့တဘောအတိုင်းပြုတ်ခဲ့တဲ့ရှိတော့အဲ့ဒီအတတ်ပညာတွေကတခါရဲ꿰ပြောင်းကုန်လိမ့်မယ်ဒါကြောင့်နိုင်တဲ့စီနဲ့မပြုတ်ပြရစေနဲ့နှမတဘောလျောက်ကြည်သားစွာချစ်မြတ်တာတုတ်ပြန်ဖို့ထုတ်ဖို့တောင်းမှန်တော့နမကလေးဟာသူဘယ်နည်းနဲ့မှငါ့ကိုမတရားပြုတ်ချက်နိုင်တော့မှာမဟုတ်ဘူးဆိုပြီးအကြောင်းလည်းမရှိပဲအတင်ရဲပြီးတော့အမြဲညှဉ်းဆန်းခဲ့ပါတယ်။အဲ့ဒလိုနဲ့ခုနလ၈လလောက်ရှိလာတော့လူမိတ်စာစောဖောင်ကကာမကုံမှန်တက်ပြီးအမျက်ကြီးစွာနဲ့နမလေးကိုမုန်းသွားတာပေါ့။အချစ်ကြီးတော့အမျက်ကြီးဆိုသလိုဇာတိကုံအားကိုပြီးတော့
Tua po so ya ma la lo anyu chi tha be. Kaba ma pye ma chen de cha ko re ya ma thwa nai sei bu lo. A jwe ne a sin le pye yuin o min che ma she. Pagari ti ni sei da. Cha kaba a pye ban lan da lan nya ma thwa nai sei da lo chain sei be. Na ma le o le mu la tin kho la re. Sin ji ye jo gung po ma. Man si khong ji ta lon wo. A phong pai da sei akha ya ka ra in ya a myu myu ne sin yin be. A ri man si a khong chi de. Na ma le wo swe che bi na. စီဝမန္တရားများနဲ့စီရင်ထားတဲ့တန်ချေချင်းကြီးတွေနဲ့ခြေရောလက်ပါခတ်ပြီးအခေါင်းကြီးကိုပိတ်လိုက်ပါတယ်အဆောင်အနေနဲ့စက်သားချောက်ကိုလည်းလက်နဲ့ဓာတ်လန်ပစင်ရဲတဲ့မှစပြီးဆွဲကင်ကစင်ကြီးရဲ့ရှေ့နောက်ဝေးရမှာအမြဲရက်ပြီးတော့စောင့်နေစေတယ်တကယ်လို့နှမဒီကြောက်ကိုတစ်ဖက်ကိုပြေးထွက်ဖို့ကြံစီမိတည်ရှိတော့ရဲတဲ့ပစင်ဆွဲကင်နဲ့စက်သားများနဲ့တကွာမန်စီခေါင်းတင်နဲ့စင်ကြီးပါန
မလေးလွတ်ဖို့အရေးအားလည်းအလွယ်ကလေးပါ။ဂူတဲ့အရာအောင်းနေရကိုဖောက်ပြီးဝင်ကစင်ကြီးပေါ်အမှန်စီခေါင်းကြီးဖွင့်လျက်ဆေးလက်ထိတ်ဆေးချေချင်းများဖြုတ်ပေးပါလေ။နမလေးသွားချင်အောင်သွားနိုင်ပါလိမ့်မယ်။အဲ့ဒါမောင်ကြီးကင်တိုင်းဖြင့်လွယ်လွယ်နဲ့နှစ်ကိုနီးရဖို့ပါပဲမောင်ကြီးရဲ့။ကင်မင်မဟုတ်လားနော်။နမလေးကိုချစ်တယ်ဆိုရင်ကဲပါနော်မောင်ကြီးရဲ့။နမလေးတော့မောင်ကြီးနဲ့တွေ့ရတဲ့နေ့ကစပြီးကဲစင်မဲ့ကျေးဇူးရှင်ကြီးတွေ့ရပြီလို့အောက်မိပြီးအများကြီးအားထားခဲ့ရပါတယ်မောင်ကြီးရဲ့။"အိုးဒီလိုကဲစင်နိုင်တဲ့နီးလန်းရှိရင်တော့ဘာမှကြောက်ဖို့မရှိပါဘူးချစ်နှမ။နမရဲ့ဒုက္ခမောင်ကြီးအမြန်ကဲစေပါမယ်။ဒါနဲ့နမပြောတဲ့တိုင်မန်စီခေါင်းကြီးထဲမှာစေးလက်ထိတ်နဲ့ခတ်ပြီးထည့်ထားတာ။နှမဒီကူအပြင်ဘက်ကိုတော့ဘလူနီးနဲ့ရောက်လာပါတယ်လေနှမရဲ့။ဒီလိုလားမောင်ကြီးရဲ့။ခုနကပြောတဲ့အတိုင်းကမ္မစိတ်ထီတကူရနေသလား။သူ့စေဝိုင်းအင်းရရဲ့တကူလားတော့ပြမသိဘူးနော်။စိတ်ကသွားချင်ခေါင်းပြင်အလိုလိုရောက်လာတာပဲ။ဩဒါပေမဲ့ခေါင်းထဲမှာပိတ်အလောင်ခံရတဲ့စိတ်ရက်လောက်ကတော့ဒီလိုမဖြစ်သေးဘူး။အင်မတန်မှမွန်ပြီးရင်းနှစ်တဲ့လူများလို့တူတူဝါးဝါးနဲ့ဒုက္ခဝေဒနာခံစားနေရပါတယ်။နောက်တော့နည်းနည်းမိကနေလူလူအိပ်ပျော်သွားပြီးဆေးလက်ထိတ်ခြေချင်းနဲ့ချုပ်ချယ်ခြင်းခံရတဲ့ခေါင်းနှယောက်ကိုစွန့်ပစ်ပြီးအသည့်ဖြစ်တဲ့နှမလေးရဲ့ခန္ဓာကိုယ်တစ်ခုလည်းရှောင်လာပါတယ်။ခန္ဓာကိုယ်အဟောင်းမှာတော့မလုံမရှားလူသေးများလို့ငြိမ်ပြီးတဖြည်းဖြည်းပိန်ချောက်သွားလိုက်တာ။နှစ်ပေါင်းကအတော်များတော့အရိုးတွေချေရှိပါတော့တယ်။နှမလေးကိုလွလွလပ်သွားလို့ရသွားနေလို့ရနေစီလို့ရင်အဲ့ဒီအခေါင်းထဲကအယိုးစုရုပ်ကလဟောင်းမှာချီနောင်ထိတ်ခတ်ထားတဲ့လက်ထိတ်ခြေချင်းတွေကိုဖြုတ်ပြီးအယိုးစုတွေကိုလည်းကိုယ်အပြင်ကိုထုတ်ပေးလိုက်ရင်ထင်သလိုလွတ်လပ်ပါလိမ့်မယ်မောင်ကြီးရဲ့ဓာဖြစ်နှမရင်နှမဟာကတကူရဲကနှစ်ကိုခွဲတယ်လို့ဖြစ်မနေဘူးလားမှန်ပါတယ်မောင်ကြီးရဲ့မူလခန္ဓာကိုယ်မှာအချုပ်ချေခံနေရလို့နှမရဲ့ယခုကိုယ်မှာလည်းအမှုပူပြီးဒုက္ခခံနေရခြင်းဖြစ်ပါတယ်နှမကိုယ်ခန္ဓာအဟောင်းကိုနမဘာသာထုတ်ယူလို့ရောမရဘူးလားနမရဲ့မဖြစ်ဘူးမောင်ကြီးရဲ့အဆောင်ရှောက်ထားတဲ့အကောင်တွေကနမတော့အလွန်နိုင်ကြတယ်သူတို့ဓာလန်ကိုလန့်ပြီးအမြဲရှက်နေရတဲ့အချိန်ကုန်တာပဲနမပြောတဲ့စောပဟုံရဲ့အဆောင်ရှောက်ဆက်သားတွေဆိုရလားသူတို့လည်းနှစ်ပေါင်း350ကျော်ပြီပေါ့အိုးမင်းတို့ဟာလည်းခက်တယ်ကွယ်နှို့ဒီကောင်တွေကလည်းဘာဖြစ်လို့မသိပဲနဲ့အသက်ရှင်နေကြတော့လို့သူတို့ကအသက်မရှိကြတော့မောင်ကြီးရဲ့ဒါပေမဲ့လက်နက်ကိုထမ်းပြီးအနည်းငယ်ဆောက်ရှောက်နေတဲ့သူတို့ကိုခန္ဓာအယိုးစုကြီးတွေကနေရာမပြတ်အထက်ကလိုပဲတိရှိပြီးစေဝါပယောဂနဲ့စီမံထားခဲ့လို့ကြောင်းမက်ဖွယ်အစင်းနဲ့တရေတပတ်ကောင်ကြီးတွေဖြတ်ပြီးတော့ဆောက်ရှောက်နေတယ်မောင်ကြီးရဲ့နှမနဲ့မောင်ကြီးပြောနေတာတော့သူတို့ကြားကျင်ကြားမှာပဲ။အော်ချစ်နှမမှာဒီလိုဆိုရင်တနားစရာတဲပြီးကောင်းပါလား။လူသားမိမငယ်ကလေးတယောက်တည်းတပတ်တရေကောင်တွေရဲ့အလေမှာမျက်နှာငယ်ငယ်နဲ့နေရရှာတာပါလား။မောင်ကြီးကြကြမထားပါဘူးကေမေကေမေနှမမောင်ကိုစောက်ရှောက်နေတဲ့ဥပစင်ဥနန္ဒာဝန်သားနဲ့တိုင်ပင်ပြီးအမျက်မကျခင်ကေစေပါတော့မချင်နှမရဲ့မောင်ကြီးရှိပါပြီအားငယ်တော့မမှုပါနဲ့ဂျေဆူကြီးလာပါတယ်မောင်ကြီးရဲ့မောင်ကြီးကိုဒါကြောင့်နှမကလေးကအားကိုပြီးချစ်နေရတာပဲမောင်ကြီးရဲ့ပြောပါဥပစင်ရဲ့တကယ်နားထောင်ကောင်းတော့မှဖြတ်ထားတကူနော်ကိုတော်လေးငရဲကြည့်နေပါလိမ့်မယ်ဟာဒီတော့ထွက်ရဟန်းကြီးကလည်းတဲပြီးလောတကောကျုံမောလုံးလို့နားနေတာပြောမှာပါဒါနဲ့နှစ်ရက်လောက်ရှိတော့ဥနန္ဒဝင်သားနဲ့မောင်မောင်အုပ်တို့လည်းတီရိမေကိုကဲစင်ရင်တိုင်ပင်ပြီးဆရာတော်ကြီးချင်းနေတော့တရင်ပေါက်ပြလက်နဲ့ကရိယာတွေကိုထမ်းပြီးတော့ကြောက်ကပန်းကြီးနားအောင်လား
tao nếu bên dìa bao nhà bộ tao cái bây giờ chú bao trả đâu tân đi tân đi nè chú phiếu là cái trả đó nó sống trả đó lưu đây nhau nguyên tài ở bao đó khu trả là bé cha cụ chỉ để mà nguyên dìa lên xã bỏ lại đấy nè cha nên nhau tao vẫn tại nhà nè tìm mẹ biểu để cụ chỉ của tuy vì thế lưu sĩ an thất tàn soạn ở tuyến của lên chi mi à anh lý ông lên mà chịu và cái đi mẹ mau nè tao không chịu mi à bị họ ở trên mà ý xây tiền liền bị bắt là ra sau sáng giờ lúc đang không chỉ mà ở đó chỉ mi phía trong khăm anh đi xí hà lộ trong sỉu bị là trả bị mi xí mi đại miền thôn nhị bị cú chỉ sỉu bị là trả nhà cú bao mà trên ngã lộ xin lên xóa mà xí về chỉ xóa đó bên cú anh chỉ được cú bay số này đối hà lộ u nà na vận tải này mà mau ở chỗ này anh ở trên chỉ mà cả anh ở trả nhà thế này thà này mà mau ở mà chết đồ cái xe trên này số chào sì lo đó chứ nè, ai đi bên ngủ anh này được quá. Sợ có đám nhà chỉ là xóa này bên ngủ chỉ bà. Mí gì nè, xuống miệng lại để cả. Bên ngủ anh chỉ được khử lòng mí hông hông tạo bị ní ám à, kéo toàn lý rồi này. Thì đó mà nãy u ta mí gì chỉ miệng quên cái bé. Cú đuôi ngủ quên cái trả bỏ đi. Cú chỉ là lấy chơi ông em nhà xây số thay mai nè. Tất khi nè mong chỉ trả bé. Bé à anh lấy nhau mà mới hiểu rồi. Tất ra này xíu đủ là trả ra. Tí đi mẹ cho lại đại. Mà xì khóng chí này ở sáng sáu tuổi tuyên nụ tuyên nụ bỏ lý. Tí rí mẹ biểu rẻ đại, mà xì khóng chí này ở sáng sáu tuổi tuyên nụ tuyên nụ bỏ lý. Mí xì chí rí mẹo cả xa anh phụ yến xì đu là chá. Tí rí mẹo lẽ xa nà mầm nhìn hạ tí vụ rẻ. Mà mà ổ lẽ xa phụ yến bà xa gà tớ xa xa nè. Tí rí mẹ yế, chân nà mạ yế, mong chí rù la bí quẹ, xì bì mẹ chú lẹ bảo. Ô gà mẹ yế mà nà lấy xa nè yế rẻ. Tí lô nè xì đu đô bì là chá rà. Mà cha cái má về đã xuống xuống đã xem xem mi đang chỉ về cha làm sao đấy. Lại sao này rồi lại ba mà mình mi học số về. Tất cả các lời từ anh ấy ba má. Xe khné phía cũ toàn này. Lulu ba lulu mình thấy quê đã tao vào đấy tuổi hả đấy. Tất cả đi anh lại đang chỉ này cho nó bị. Đã tao tao nhà đang bị bị rồi. Ôm như nhìn như này ở đây người lại cha nhà chết đấy. Tất cả mà lại suy ván nó chết đấy. Xin ở đây chỉ lại cha nhà đấy. Ả là cha ưu nà nà vườn tà nè mà mà ổ tù hạ. Thì khu chí lê phía. Ý kè nà tìa tà bè nà nà bò hạ sàng nè. Tàng chà nì rà vè sù bì xe mì kà. Thu lạ rè tùa tù rù xì chàng tà thị bì rà vè. Tì rì mè ô kè xe nò ạ chì chè nà xà tò mà bà là. Tà rì rà xè xà xèn chèn bì. Mà mà ổ nè ưu nà nà vườn tà rù hạ. Nhà xòa phì yà yè nô kà bè tò. Kà rà rò chì rùi xì tà kà quê xù phà lì hạ tà. Ả xà nhà mình già mình mama ôn nãy mà, tỷ lệ mẹ sáng cho đàn lừa lừa cha lừa nãy say thằng mà, tôi ở xe đồ đàn đồ, nấu sâu đàn sâu, quay toán đàn toán vụ, làm mama yao, khi nhìn nhau này tỷ lệ mẹ ô, mà ní mà quên mi yao lên mà thiên sáng soạn mi yao này đấy, tỷ lệ mà mama ở đâu mà ăn đặc biệt, xíu khát đồ đàn toán già rồi, mà già mình phiêu phiêu đàn lừa mi yao này ôn nãy quên ta cả, họ, hôm mà mi yao là đặc cao vậy, à sao sao để xóa thêm mà vậy? Ồ, hôm nào cả, phiêu phiêu ấm nhìn gì hả cả bà lê? À mê, xin gì cũng được cả vậy. Ừ, à ta rồi mà xì lô, à chú còn chỉ tất tệ. Mà bây giờ mà xì tì nì lại đã, như thế là. Ồ, à bố à, lên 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 nè, đã phía phía đọc bà nì ra. Mà xì không gì bà là. Hồ bì, tì đi mẹ bèo lại tài tuyên nì hả bì. Để thu sáng ăn ô bù cao mà là đặc cả ô yê. Mà mà ô lên mì á rì bông tất tệ nếu ăn á tình á, xú xài chì nè mì đè. Lần này ta lần xế tên bất xin xuế cài bì. Sáng tu lại mà nhà mà ta khô bái mất tất cả. Anh chị kê bì xuế ní trả lệ. Lưu yô cầm thân con dì rìa lệ. Tụi rù tê tê mê mê sai chì ní lệ hả. Em mất tên cháu xì hạ con ní thịt cả lệ. Ta nè mà mà ông nè ưu nàng đào quên ta rù à. Mà xì con dì xì hình này áo dấu tư yên mà toán quên tì bè. Khi ta khả nạ ở chân nhận thông ní trả lệ. Mà ní mưu vui mà xe nè tì rì mê mà lệ. Mà mà ô xe bẹ bì bèn toa mà xô yên tà lô. Xe ngà lì tà phù phù nè ngô mà lù mẹ bì. Mong chì yè. Nà mà kì lìu tà nà yè nào xô mà toa hòa nè nó. Sà sà chì kè xe kè bà mong chì yè. À sao xào đì đòi tò mà xô yên mà nè. Mong chì nhàn xì tà lô. Xì mẹ mà. Tù rù hà khu nè mong chì rù xà mà mù nàng tì bào. Tù rù xì à bì kì rì à mì ngà. Nà mà yè à yù rìu xù mà. Xô yè càng thai lần nà tùy nè khu kè nào xà nàng mà bà. Tù rù càng thai lần nà tùy ở tính thai lại bì mà. Biểu lộ xìa xì tâm nhạc biểu lộ yên. Số hình xìa mà xì bảo mong chìa. Mà ông nè ưu nà nà quên ta rồi lẽ chàng nhạc cả. Ở chú còn nè mà xuế cảnh thà rè.
แล้วเนี่ยด่าแล้วเนี่ยเพียวอยู่ไปแต่เนี่ยมาสู้ปองท้าเลยจ้าเลยไอ้เดี๋ยวลูกกายท้าเลยแล้วเนี่ยดูสวยอยู่เลยค่ะอัตตาวันเนี่ยไม่ใช่อยู่กองเลยอ่ะอัตตาชื่อลูกมียาลูกมีเมียจีสู้กันท้าไปซาร์ลมันรู้ว่าลมันรู้มีเนี่ยท้าจีรีเปียงเลยตอนไหนด่าไอ้ลุงเดียร์ที่เล่นมุกกาวหน้าไปเลยแต่ยังแต่ยังตัดที่เนี่ยด่าสวยไอ้กระยาป่วยเจ็บปีหลังตีเราได้สวยทำไมแม่มามาโอกาสจะดูเกษียณไม่หิมโอ ถ้าตัวแกจะยามเหี้ยโม่ถ้าตัวยังนี่อันนี้เจ้ายามเหี้ยยามมันเดียวอุณาณาเวนตาเลยยาสาวพยายามจะไปตาตั้งอารมณ์เพื่อใจเพียงเจ้าว่าแต่ขานี่ตะกว่าแต่ยังเสียงปกติอุ้มเพื่อใจด้วยแต่ยังตะเบสูเรนนาบอกว่าเรื่องลากูยี่ขยุ่มมาพิวลาลูเจ้าอยู่ในเซย์สูลูเพ่เพ่ดาวไม่ใช่บูเร่ถ้าจังเลยอะคู่เราเชยเย่เย่เล่าไหนจะรับบ่เลยนี่บ้าอุ้มเสียงตัวบ้ามันมาเพียบเปียบเจ้าลานไหนจะตั้งละ อีหลีเปียวรับบ่ส่งเอาหน้าทางมาอ้อมกูรอยถ้าเนี่ยอายุเก่ากรรมฉันอยู่ด้วยสวยกันทารินเล่นด้วยเต้นอยู่ไปแต่เนี่ยมาชาทากันพี่อาศัยวันทับอยู่ยศว่าพยายามไม่โดนในสีวันโอประตูมาจอนี่ไปอัดเรื่องเล่นด้วยมายูนายเซโบอันไม่หนอบแย่ไปแม่สีข้างจีเจนทารินเซ็งกรรมฉันกางจีนเอากระจายอยู่เลยอันนั้นยอดต่อเซ็งจีอะไรเอ็มเดนจีเลยเซ็งจีสวย อสวยจีนักกูว่าเลยเชื่อหลุดสวยนายูจีรีอะไรแอบย้ายย้ายปองยูดูยูรีอะไรจีมาเลยตาเราด่าเราไม่ใช่ไม่ย้ายข้างใครมามาที่ชื่อนี่เลยเส้นจ้ากงบอกว่ามันสีข้างจีอะไรจีมาเลยจูนุนเช้าเนี่ยเส้นวันไปกูแปะปีเส้นจ้ากงบอกว่ามันสีข้างจีอะไรจีมาเลยจูนุนเช้าเนี่ยเส้นวันไปกูแปะปีข้างจีอยู่ด้วยฉีดาโลมามาออกมาข้างจีอยู่เพื่อนหมดดอมีแค่ยี่เนี่ยเลย เป็นไงรออุ้มเสียงข้างที่เพื่อนปู่อยากบรรลุจำเลยเส้นจีอะไรเอ็มแต้มเนาะแล้วสวยหลุดเลยชาเหม่หอกูเส้นบอกมาแต่ยาเลยมาโดนรสชาอายุเรียบเจ้าจามาเพียงมาลามาปานเองอาจารย์มันไม่เอาเข็มตีอะไรไหมบรรลุใจยามเลยอุ้มเสียงอาจารย์ไปอย่างปูซาร์รออุ้งนาหน้าเวียนตามมาเลยนักว่าใครเยี่ยมหมดเส้นจีน่าตัวไปเส้นวันไปมาตั้งฉีดถ่ายจูดคู่สวยกันจีไรเด้ อันนี้งั้นเราใครมาได้จูจีเวทีอาไปไหมการไล่ด่าในประเทศเปียโมงกับลิมยาใกล้ยาตะโลตะการได้จูจ้าตัวไหนตาในตะการเนี่ยเปล่ามียาสวากาเสียสีตะยุเนลลบีใครแค่ตีเต่าลูกชายสวยเมียเนี่ยจะสิเลยอุณาณาเวนตาเลยสิยูริวตะการเล่ากันจีรอเจ้าตาเจ้าใจมียาลูกใครมาเนี่ยตุยานเนี่ยอายาเวนตาไก่ตะการเพียงนี้จะวิตะการเอาเอง จะก้าอุ้งเลยเธอมีซีจีโอเจ้าต้องจ่ายอัตราใส่ทาบีเส้นจีบอกจะพอเรื่องนั้นเนี่ยข้างจีโอกำลังเพ่งตีดีเมย์อายุรีและเทเชเจนเพียบีจะก้าอยากข้าจีบอกว่าเนี่ยทอยู่แค่ไปหรอที่อาจารย์อาการทรงไหมจะก้าอุ้งเชื่อบ้างมั้งล่ะอันนั้นเชื่อตัวเธออุ้งเส้นตามเวนตาพามามาสู้เองเนี่ยแล้วแต่เมียพี่ยังกูเมียสาวพี่ยังคนนั้นเนี่ยองค์ข้างข้ามแม่มองหลับไหมแต่เมียต้องเลิกกูไปหรอมามาอุ้งเลยเธอบอกที่จ้ากา อุณาณาเวนตาปีเดียดแต่งตำยางโกหกข้าสาวมาทูบีกระร้องจีมยองหล่างใจเลี้ยเส้นกรรมฐานกองจิ๋วด้วยแต่ตัวยงเร่โจบอกยอดโดเลยเส้นยูเรียมาเพียงไม่แพ้ไม่ย้ายไม่ย้วยไปใครไม่ต้องเต้นเหนียวไปเลยฉันเนี่ยข้างจิ๋วอายุที่จีตำยางจีเนี่ยกำลังเพลินโลลิ้มยันหนาลงจ้าท่าลาเรามากระเบียกระยาอพงจีสวยหลามีอเทจีไหลต่อตีรีเมย์อายุสุริยะกองเทมาแพ้และเทจีเจเนตกว่าตุยาดีเด ไอ้ที่ข้ารองอาตีมีหาพระจังมันมาเตียวมามาเอาอันน้ำมาอันนี้ไม่ใช่ไหมเจ้าจีบอกจีพี่นี่ทีเดียวข้าพี่งานเชิดกันเลี้ยวในบางมียาสาวดูข้าเบบีในเส้นเนี่ยและเทเนชีจีจะข้าได้นิ้งชูไหลไหมชูย่อเลยจริงว่ากับจะข้าได้สวยแผลชูเพียบจะไหลเด้อะคู่กาละอาจารย์จะมาเรียกเธอแต่และเทมีมหัพุทธกาลีเอซีเนี่ยเสียนทายแต่ตอนละเพื่อเพื่อเธอด้วยชูดีเอชูลูชาร์เร่ อะไรลูและเทเชจีหนุ่ยเลยชูเลยอ๋อเจ้ากูจะทุกข์ลงเจ้าเสียงกองเนี่ยแต่เนจีเนี่ยโอ้ไรจ้าร่าสุญญ์ตัวอะไรเนี่ยปีโรอาสังเพียเดอายุสุกองเนี่ยเลยอาข้างจีเบกูสักแค่ไหนเลยล่ะจ้าเบแล้วกายาเชกายาอันตัวจีรีเจ้าเบมามาองเนี่ยอุณาณาเวนตาโออาศัยไรว้าซาโรมาลูจีนิดาเลยเส้นกรรมฐานกองจีอะไรเชียร์กันลูอันนี้มันนิเวเน่แต่ลองเราแต่ช้าๆอาศัยจีอะไรต้องว่างว่า ความพยายามยุ่งในทุ่งแต่เช่นนี้แต่เช่นตลอดเช่าช้าต้องลงลายเนี่ย
စင်ပေါ်ရောက်နေမမအောက်ကလည်းအယူရီကိုကြပြားကြထုတ်ယူရင်စင်ကြီးလှောက်ရှားနေတော့လိမ့်ကြမှာကြောက်တာနဲ့ကောက်ကက်လိမ့်ပိန်နေရတယ်။ဦးနန္ဒာဝင်သားလည်းကာရာမန်နဲ့အမျိုးမျိုးအုံခံကရွှတ်ဖက်ရင်တကအုပ်ရေဘာမှမကြောက်နဲ့ကိုလို့သားကိုတွင်ချောင်လို့ပဲခတ်တတုတ်တတိနဲ့ဆင်းခဲ့ပြီတော့လို့ပြောရတယ်။မမအုပ်လည်းခတ်တတုတ်ရှုပြီးလှောက်ရှားနေတဲ့စင်ကြီးတွေ့ခဲ့ပြီးတော့ဆင်းလာခဲ့ရတယ်။အောင်လဲရောက်ပါရောတီးမယ်လေဝမ်းသာအားရနဲ့အနားလာပြီးမြမြပြေးပါမောင်ကြီးရဲ့ဂူလေးကမလို့တမျှစိတ်မချရသေးဘူးဟော်ဟော်ပြေးလာကြပြီအယူတွေလူမလို့မောင်ကြီးလက်ထဲမထားပါနဲ့ဖုံးကြီးဖះအောင်ပြေးလိုက်ပါဖုံးကြီးဖះအောင်သူတို့ကအတော်ပဲကြောက်လန့်ကြပါရယ်ကြပြကြရစိုးရင်ကြီးစွာပြောရကြအောင်မမအောင်လက်ထဲကအယူထုတ်ကိုဥနနာဝင်သားလက်ကိုပြေးလိုက်ပြီနှစ်ယောက်သားမီးစည်းကြီးတွေကရင်အလင်းအောင်ရှိရဂူဝါကိုပြေးလာကြတော့နောက်ကအယူစုကောင်တွေလိုက်လာကြတာမနည်းဘူးတဲ့ကိုကြီးကလည်းကျေတော့ပြေးပြီရောပဲတော်တော်နဲ့အဝအောင်မရောက်နိုင်ဘူးကမတန်းကောင်တွေကလည်းမှီလူမှီခင်နေပေါ့လေတခါတခါနောက်ကျန်နေတဲ့မမအုပ်ကိုဆွဲထားကြလို့ဥနနာဝင်သားကမရမကပြန်ဆွဲခေါ်လာရတဲ့စင်ရိုးကောင်ကြီးကလည်းစူးစူးညံ့ညံ့အော်တန်ပေးပြီးအတင်းပြေးလိုက်တာတဲ့ပြီးတော့မမအုပ်နဲ့ဥနနာဝင်သားတို့ပြေးတဲ့ရှေ့ရလဲသကောလောင်းရှိရဲ့မျက်နှာမဲကြီးမျက်နှာနဲ့မျက်နှာစိမ်းကြီးတွေကအဆွေကြီးအငေါသားနဲ့သွားတဲ့ရှင်းတော်ဝေးရမှာအမေကာစီးနေတော့တာပဲတဲ့။ဒါနဲ့နောက်ဆုံးကျတော့ဥနနာဝင်သားကအယူထုတ်လက်ကတစ်ဖက်ဆွဲမမအောင်လက်ကတစ်ဖက်တွဲပြီးအတင်းပြေးခဲ့ရမှာဂူဝါကိုအရှောင်မှာကြောက်စရာကောင်းတဲ့ညနေစင်းကြီးသကောလောင်ငပြောဘူးတမျအဆွဲကြီးတွေထွက်ပြီးမိကြီးခဲလို့တလက်လက်နေရင်းနေတဲ့မျက်လုံးဝိုင်းဝိုင်းကြီးနဲ့အမွေးစုပ်ပွားအကောင်ကြီးဟာရှေးရစီးပြီးမျက်နှာသားကြီးနဲ့လက်ကိုဖမ်းဆွဲထားတယ်ဖုံးကြီးလက်ထက်အထွက်ကိုအပြင်းယူမသွားပါနဲ့ခန့်ခန့်ကြီးတားထတာဒီတော့ဥနန္ဒာဝင်သားလည်းလွတ်ခါနေမှဒီအကောင်ကြီးဘာလာရှုပ်ရပြန်တလင်းဆိုပြီးတိမ်ဝင်စိတ်ပတိနဲ့အကောင်ကြီးရှိအောင်ရမ်းလိုက်တော့ချက်ချင်းပင်ပျောက်ွယ်သွားတယ်တောက်ကနေအတန်နဲ့ကြီးနဲ့တောက်ခေါပေးဖုံးကြီးတင်ငန်းကြောင့်အရှုံးပေးလိုက်ရတဲ့နော်ကျိုးတန်ကြီးကိုကြားလိုက်ရတယ်ဒါနဲ့ဥနန္ဒာဝင်သားလည်းလွှာကနေကူအပြင်ကိုကြော်ထွက်လိုက်ရောနောက်ကပါလာတဲ့မမအုံမှာမျက်နာနေမျက်နှာစင်အကောင်ကြီးတွေကတပြုံတစ်ခေါင်းကြီးဝိုင်းဆွဲထားလို့ဖုံးကြီးအားနဲ့မနိုင်ပဲဂူဝါကမမအုပ်ကိုဂူရရအကောင်ကြီးကဖက်ဆွဲဂူပြင်းကဥနနာဝင်သားကအယူထုတ်ကြီးကိုခြေနဲ့နင်းဖိထားပြီးလက်နှစ်ဖက်နဲ့မမအုပ်ကိုတအားဆွဲနဲ့အားနဲ့အားများဆန်ပြီးလွန်ဆွဲတယ်လို့ဖြစ်နေကနောက်ဆုံးမှာတော့မျက်နာနေမျက်နှာစင်ကောင်ကြီးတွေကမမအုပ်ကိုဆွဲယုံနေမကတချို့ကဘိုက်ကိုထက်လာစွာသောလက်သေးကြီးတွေနဲ့ကုတ်ဆွဲဖျဲဆုပ်ပြီးဝမ်းနေရဦးအသေးနှလုံးတွေဆွဲယူသွားတချို့ကအသားတွေကိုဖဲ့စားလက်ချီတွေကြွကြွပောင်းဝါလိုဝါနဲ့များမကြာမီမမအုပ်မှာဆွဲရင်းငင်းနေပဲအသက်ပြောက်သွားရှာတယ်ဒီတော့မှဥနနာဝန်သားကမမအုပ်အတွက်လက်လျှော့လိုက်ရပြီအယူထုတ်ကြီးသာအဖက်တင်ကြံ့ရတာနဲ့မမအုပ်အတွက်ကြိုးစားရကြုံမနဲ့လို့တနာဝမ်းနေစွာနေပင်ထွက်ခွာလာရပြီးနောက်လက်ထက်ရတိရိမဲ့အယူရီကိုလည်းဂူကြီးနဲ့လွတ်ရအရက်တစ်ခုမှမြေဥရက်ကဖုံးအုပ်မြုပ်နှံထားခဲ့ပြီးအနီးမှာမတက်ရက်ခါကဲတကာမတိရိမဲ့လည်းလွတ်လက်ရောက်သွားပြီတော့ငါအတင်တော့ဂူကြီးအကျိုးဆောင်ရပြီမဲ့အောင်မြင်ခါနီးမှာကန်နေတဲ့တကာအုပ်ကနာနာဘဝကောင်ရဲ့လက်ကိုပါရရှာချင်ပြီရောက်ရဘဝကအမြရပါစေတကာအုပ်ရဲ့အမြအမြဖုံးဖုံးဖျားဖုံးဖုံးဖျားကျေးဇူးတော်ကြီးလာပါရဲ့။မောင်ကြီးအတွက်လည်းယူကျိုးမရအောင်ရှိပါတော့ရဲ့ဖျား။တပည့်တော်မှလည်းမောင်ကြီးနဲ့ဖုံးဖုံးတို့ကဲဆဲတဲ့အတွက်လွတ်လပ်ရဘဝကိုရပါပြီဖျား။မောင်ကြီးအတွက်သာဝမ်းနည်းစရာကောင်းလာပါရဲ့။တပည့်တော်မှမောင်ကြီးဘယ်ဘဝရောက်နေတယ်ဆိုတာစုံစမ်းပြီးမနာနဲ့လိုက်ရှာပါတော့မယ်။ဟဲ့တကမနင်းတကဘဝတစ်ပါးကိုပြောင်းသွားပြီပေါ့ဟာ။နင်းလိုက်ရှာလို့ဖြစ်နိုင်ပါမလား။နင်းလိုလူသားမစိုးထားနဲ့။နတ်တကြားများမှာတကူးရှိမှမြင်ရတာပဲဖုံးတော်ကြီးဖေဟာတပည့်တော်မှလည်းလူမဟုတ်မှန်းအခုလွတ်လပ်တဲ့ဘဝရှောင်မှသိရပါတယ်တပည့်တော်မှဟာတီးတီးမေဘဝနဲ့တည်ဆုံးနေခဲ့တာနှစ်ပေါင်း300ကျော်ပါပြီရန်သူရဲ့ကျင်းစာကြောင့်ဒီတောင်ထဲကမထွက်နိုင်ပဲတပည့်တော်မှရဲ့ဝိညာဉ်ကလေးကချုပ်ချယ်ခံပြီးတဝဲလေလေပဲမှထွက်ပြီးမတွေ့နိုင်မဲနေခဲ့ရခြင်းဖြစ်ပါတယ်မူလဘဝကရုပ်အစင်းတဒံနဲ့ဖြစ်နေရလို့ကိုကုတ်ကိုသေးလို့မှသိမှမသိရတဲ့အမိအတွေ့မရတဲ့ဝိညာဉ်ဘဝမျိုးနဲ့
နှစ်ပေါင်းများစွာကြာမြင့်အောင်နေခဲ့ရခြင်းဖြစ်ပါတယ်။ဖုံဖုံနဲ့မောင်ကြီးတို့သာမကဲ့ရင်ဘေးကဘာကြမှာဒီဝက်ကကြွရမယ်ဆိုတာမပြောတတ်အောင်ရှင်းလာပါတယ်။ဖုံဖုံဖေကဒါကြောင့်အခုနေအခါမှာမောင်ကြီးဝိညာဉ်တွေ့ရကိုလိုက်ရှာပြီးမောင်ကြီးနဲ့နီနီနာနာမှာတပည့်တော်မှလည်းဝိညာဉ်တွေ့ပါတော့မယ်ဖုံဖုံဖေ။ gain ကြာနေရော့မယ်။သွားပြီဖေ။ဥနနာဝင်သားကိုဝစ်ချပြီးတိရိမေပြောက်ွယ်သွားတယ်။ဒီတော့မှဥနနာဝင်သားလည်းတိရိမေနဲ့မမအုပ်တို့အတွက်ဝမ်းနဲ့ပက်လက်ဖြစ်ပြီးတော့နေရစ်ကြံနေတယ်။မမအုပ်ရဲ့အလန်းကိုကောင်းစွာတချူရမယ်ကိစ္စလည်းရှိသေးတော့ဆရာတော်ကြီးထံအလင်းမြန်ပြန်ပြီးအချိုးချောင်းနဲ့အလုံးစုံရှောက်ထားလို့ဆရာတော်ကြီးမှလည်းမမအုပ်အတွက်ယူကျိုးမရဖြစ်ရရှာတယ်။ဒါနဲ့ပဲမမအုပ်အလန်းကိုကောင်းမွန်စွာမြေမြုပ်တချူချင်းကိုပြုလိုက်ရှာတဲ့တကားရဲ့ဖြစ်မဖြစ်ရလေဥပစင်ရဲ့တို့သူတို့အကြောင်းကဒါနဲ့ကိစ္စပြီးရောလားဟိုအခောင်းကြီးနဲ့တရေတစီတွေကရောနောက်ဘလို့ဖြစ်ကြသေးလဲဗျာအဲ့ဒီအခောင်းကြီးကဒီလိုကွယ်တကာရဲ့မမအုပ်တည်ဆုံးပြီးနောက်ကြောက်ကိုယ်တွေကတစီတရေတွေဟာအလုံးတရားမှတောင်းကျနေရဲ့တဲ့နေမဆောင်ညမဆောင်ကြောက်မက်ပွဲကောင်းနေအတန်ဆိုးကြီးတွေနဲ့အမျိုးမျိုးချောင်းလန့်နေတဲ့အပြင်ညကနေဝင်တရောများမှလည်းဥနနာဝင်သားကအမှတ်တမှတ်တောင်တန်းကလေးနာအမိုက်တရိုက်လှဲပြီးနေတဲ့အခါများမှာအင်းငယ်ကလေးများအကြီးမားတဲ့ခေါင်းပြည့်ကြီးတွေတောင်ကောင်းတွေကလှိမ့်လိထွက်လာလိုက်တာမျက်လုံးကြီးတွေကလည်းစကောလောက်ဗစက်ပေါက်ကြီးတွေကလည်းအပြေသားတွားကြီးတွေကလည်းငပြောဘူးတည်းများစားကြဝါကြမဲ့တတန်းအင်မတန်အကြီးရဆိုတဲ့ပုံမျိုးကြီးတွေနဲ့ခြောက်ပြားနဲ့ဥနနာဝင်သားအဖြစ်အညိုကြီးညှိုးနေတော့တာပဲတဲ့အဲဒါနဲ့ဆရာတော်ကြီးကလည်းဥနန္ဒဝင်သားအတွက်ပါစိုးရိမ်နာကတကြောင်ကမထန်းထိုင်လို့မှကောင်းကောင်းအာရုံမရ။နာနာဘဝတွေနှောက်ရက်ချောင်းလန့်တဲ့အတန်ကလည်းစူညံလှတာတကြောင်။အဲ့ဒီသစီသရဲတွေလည်းအကျွတ်တရားမှရှားကြပါစေတော့လို့ဂူဝါနာကိုဆရာတော်ကြီးကိုယ်တိုင်နေ့စဉ်တော်သွားပြီးတော့အမျှတွေပေးမြတ်တာပို့လို့ဟဲ့နာနာဘဝတွေနင်တို့အဆောက်ရှောက်ထားခဲ့ပေမဲ့ယခုကနင်တို့ဝတ်တရားကုန်ပြီ။ဒီဘဝကလွတ်ချင်ကြရင်ငါစီလာကြ။ငါများမြတ်တာများခံယူကြဖို့မြတ်တာရက်ခံပြီးပြောတယ်။ပြီးတော့ကမ္မထံတရားတော်ကြီးကိုအဲ့ဒီနေရာမှာနေစင်တဲ့အမြရွတ်ဖတ်တဲ့ဆဲတယ်ဒီလိုနေခဲ့ရကအချောင်းလန့်တွေလည်းတနည်းတခြားညှင်းတက်လာပြီနောက်ဆုံးဆရာတော်ကြီးခါတိုင်းလိုကူဝလာပြီပရိတ်မြတ်တာပို့ပြီးရွတ်ဖတ်တဲ့ဆဲနေတဲ့နေ့တနေ့မှာမျက်နာစိမျက်နာနေမျက်နာဝမျက်နာနဲ့မျက်လုံးပြူပြဲပစက်ပြင်းနဲ့အမွှေးဆုပ်ဘွားတရေကြီးတွေကစကောပေါ်မှာကြီးစွာသောမျက်လုံးချင်းနဲ့တကွာတကူလုံးကိုထင်ပြပြီဆရာတော်ကြီးရှေ့မောင်မှာဒူးထောင်ရှိခိုးရဲ့ဆရာတော်ဘုရားဆရာတော်ရဲ့ကျေးဇူးကြောင့်ကျွန်တော်မျိုးတို့မှာအကျွတ်တရားရပါပြီဒီဘဝကကြွတ်ချင်ရောက်လို့ဆရာတော်ရဲ့ရှေ့မောင်ကိုကတော့ရောက်လာရခြင်းဖြစ်ပါတယ်တပည့်တော်တို့ရဲ့အဆွေများလည်းကြွတ်ကုန်ကြပါပြီဘုရားရှေ့ကအဆွေကြီးတွေနဲ့ပြည့်နေတဲ့ပါဇက်ကြီးများမှာအရင်လိုအဆွေဖြူဖြူကြီးတွေမရှိတော့ပဲတပ်ဖုံးမဲကြီးတွေသာရှိကြောင်းတွားတွေဖြဲပြရတဲ့ဒီတော့ဆရာတော်ကြီးကလည်းဝမ်းသာအားရနဲ့အေးအေးငါတပည့်များချမ်းသာကြပါစေကောင်းရာဘဝရောက်ကြပါစေတပည့်တော်များလည်းဒီအရက်မှမနေပဲကြုံကြရဘဝကိုတွားရပါတော့မယ်တောင်ခေါင်းနဲ့အခေါင်းကြီးကိုလည်းအရှင်ဘုရားအသုံးပြုလို့ရပြုဖို့လှူဒန်းခဲ့ပါရဲ့ဖုရားတခါလေးပျောက်ွယ်သွားရောတဲ့အဲ့ဒီကလေးကအစပြုပြီးဂူကြီးကလည်းတိတ်ဆိတ်ငြိမ့်သက်သွားပြီးတော့ရန်ရှာချောင်းလန့်ခြင်းခန္ဓာရရှာတဲ့ဥနနာဝတ်သားလည်းတခါလေးလွတ်လပ်အေးချမ်းသွားတယ်အဲ့ဒါလိုဖြစ်ပြပြပြီးတဲ့နောက်ဆရာတော်ကြီးမှာဝါကြော့တားနဲ့တောရကျောင်းမှာမရိယာကျောင်းကိုပြောင်းလာတော့အဲ့ဒီအခေါင်းကြီးနဲ့တကွာဆင်ရိုးဆင်ဆွဲကြီးတွေအဆောက်တွေရဲ့အယိုးကောင်ကမ္မထမ်းကောင်တွေပါရှူလာပြီးအခုမြင်ရတဲ့ကိုကြီးထဲမှာကမ္မထမ်းရှုစရာဆက်ဆက်ပြင်ဆင်ထားတာပဲအဲဒီဆရာတော်ကြီးလည်းတက်တော်ဆက်စဲကျော်မှာပြန်လွန်တော်မူတယ်ဆရာတော်ကြီးပြန်လွန်တော်မူတော့ကအလားပါဆုံးဖြစ်တဲ့အဲ့ဒီမှန်စီအခေါင်းကြီးနဲ့ဆရာတော်ရဲ့အလန်းကိုထည့်ပြီးဖုံးကြည့်ပြန်ကိစ္စပြီးတော့ဒီကူထဲမှာပဲပြန်သိမ်းထားခဲ့တယ်။ရည်ရွယ်ချက်ကတော့ဒီကျောင်းလိုက်ကကျောင်းထိုင်ဖုံးကြီးအဆက်ဆက်ပြန်တော်မူတဲ့အခါအတုံးပြုတ်ဖို့ထားတာပဲ။အခုလဲဥနန္ဒဝင်သားဟာဆရာတော်ကြီးပြန်လွန်တော်မူပြီးခရီးဟာတိုင်အုပ်ဖုံးကြီးဘဝကကျောင်းထိုင်ဖုံးကြီးအဖြစ်ကိုရောက်တာနှစ်ပေါင်း40ကျော်လာပြီ။ဒီကူတော်ကြီးပြန်တော်မူတဲ့အခါလဲအတုံးပြုတ်ရအောင်ပဲ။ရကုဆရာတော်ကြီးပြန်တော်မူလို့ကျုပ်ကတိုက်အုပ်ဖြစ်တဲ့အတိုင်းဆရာတော်ကြီးနေအောင်တက်ရပြီးတဲ့နောက်အနိစ္စသဘောတိုင်းပြန်တော်မူမင်းဆိုရင်လေဒီမှန်စီအခေါင်းကြီးကိုပဲအသုံးပြုရအောင်ပါပဲကဲကိုတော့
အဲ့ဒီမန်စီခေါင်းကျိုတပည့်တော်ကြည့်ပါရစေတဆိတ်ကမ္မထမ်းចောင်းကူလေးကိုကြွပါတော့ကဲလာချလာချတိုက်ဟုတ်ကိုရောကလေးလဲတော်ရဲချိန်မှာတော်တချောင်းနဲ့ဂူတကောက်ဖွင့်ပြီးကျွန်တော်တို့နဲ့အတူအတွင်းကိုဝင်ခဲ့ရရခင်ပြောတဲ့အတိုင်းပဲအကောင့်ထဲမပြတ်ဆက်ဆက်ထားတဲ့စင်ကောင်ကြီးနဲ့လူရော့ကမ္မထမ်းကောင်များတွေ့မြင်ရတယ်။ရွှေသလွန်ပေါ်မှာတင်ထားတဲ့အယောင်တလက်လက်ထွက်နေတဲ့မန်စီရွှေစားအခန်းကြီးကိုလည်းတွေ့မြင်ရလို့ကျွန်တော်လည်းအနည်းကိုကပ်ပြီးတေချာစွာကင်တွေဆန်းသက်ကြည့်ရှုရ။လွန်စွာထူထဲလှပတည်တတ်တဲ့အခန်းကြီးဖြစ်ပြီးအတွင်းဘက်မှာနေရတဲ့ဟင်းသာပြားဆေးတွေတုပ်ပြီးအကွက်အကွက်ချထားတဲ့အင်းကွက်တွေရလည်းလေးမျက်နှာပြည့်နေနေပြီးတော့အပြင်မှာတော့တဆေးတရုတ်ကင်ထားပြီးအယောင်တလက်လက်ဖြစ်တဲ့မန်စီရွှေချထားသည်ဖြစ်လျာရှေးစနစ်ကြကြလှပခိုင်ခန့်စွာပြုလုပ်ထားတဲ့လက်ရမြောင်အံ့ဩစွာချီးမွမ်းကြည့်ရှုနေပြီးလျက်ထိုအခန်းကြီးရဲ့ထူးဆန်းတဲ့အရာစွင်ကိုလည်းစာတရင်ကောင်းတဲ့အဖြစ်အပျက်အကြောင်းတရက်ပေးလားလို့မှတ်သားရင်းစရင်သွင်းလိုက်တာကရှေးနှစ်ပေါင်း4-500ကပြုလုပ်ထားခဲ့တဲ့ပစ္စည်းပင်ဖြစ်ပေမဲ့မပြတ်မစီတည်ရှိနေတာကိုတွေ့မြင်ရခြင်းမှများစွာပဲနှစ်သက်ဝမ်းမြောက်ခြင်းဖြစ်ကအနာကပဲမခွာနိုင်အောင်ကြည့်ရှုနေမိလို့အချိန်ဘလောက်ရှိပြီလဲလို့တတိမရဘူးအပြင်ကចောင်းသားကလေးတယောက်တိုက်အုပ်ကိုရာကိုညနေတရားဟောခြင်းရောက်ပြီလို့လာခေါ်မှတတိယကကိုတွင်းမှထွက်လာကြပြီနောက်ဇရက်ပေါ်ရောက်ကဥပညာသားမိကဥပုပ်တွေတွေကိုတီလာစေပြီးတီလာကထာတရားကိုရှေးလျားစွာဟောနေပြီမဲ့ကျွန်တော်မှတော့တရားတော်မှာစိတ်မဝင်စားနိုင်မဲ့မန်စီခေါင်းကြီးရဲ့အကြောင်းကိုသာတွေးတော်ပြီဝိညာဉ်သီရိမေနဲ့မမအုတ်တို့အကြောင်းကိုလည်းပြန်ပြောင်းတွေးကသနာနေမိပါတော့တယ်ပရိသတ်များရှင်နောက်ရက်ဒီမှာလည်းကျမတို့ရဲ့ channel ရာနေဇလန်းကောင်းများစွာကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်အခုလိုမျိုးအားပေးနားဆင်တဲ့အတွက်လည်းကျေးဇူးများကြီးတင်ပါတယ်ရှင်